မြန်မာနိုင်ငံကကိုဗစ်လူနာတွေအတွက်အောက်ဆီဂျင်လိုအပ်ချက်တွေကိုဖြည့်ရှင်းနိုင်ရေးအောက်ဆီဂျင်ဆက်တွေနဲ့အခြားလိုအပ်တဲ့ကိရိယာတွေရရှိရေးလှုံ့ဆော်ပေးနေကြောင်းမြန်မာနိုင်ငံကကုလသမဂ္ဂအဖွဲ့အစည်းတွေကနေကြေညာချက်ထုတ်ပြန်ထားပါတယ်။အခုလိုမြန်မာနိုင်ငံမှာရှိတဲ့ကုလသမဂ္ဂအဖွဲ့အစည်းတွေအနေနဲ့ကိုဗစ် -19 ဆိုင်ရာတုံ့ပြန်ဆောင်ရွက်မှုတွေမှာလိုအပ်နေတဲ့ပြည်သူတွေစီကိုတိုက်ရိုက်ရောက်ရှိရေးဘလို့နီးလန်းတွေနဲ့ဆောင်ရွက်တင်ပါတယ်လေ။ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေနဲ့ပူးပေါင်းလှုံ့ဆော်နေတဲ့မြန်မာအမေရိကန်ပညာရှင်တအူးကိုဆက်သွယ်မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ကျွန်မအမြင်နဲ့ပြောရမယ်ဆိုလို့ရှိရင်တော့ UN ဟာဆိုလို့ရှိရင်သူတို့ရဲ့အထောက်အပံ့တွေအကူအညီတွေကိုတကယ်လိုအပ်တဲ့ပြည်သူတွေစီကိုလက်ထဲကိုတန်းရောက်ဖို့အရန်အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုအခုဆိုလို့ရှိရင်လည်းအားလုံးမြင်တဲ့အတိုင်းပဲအောက်ဆီဂျင်အိုးတွေကအစာသိမ်းအောက်ဆီဂျင်ကွန်စင်ထရေးတာတွေကိုသိမ်းဆိုတဲ့အနာရှင်ဒီဟာသူတို့လက်ထဲကိုဒီပစ္စည်းတွေရောက်သွားဖို့လူမဲ့ပစ္စည်းတွေတို့ဗက်ဆင်းတွေရောက်သွားမှဆိုလို့ရှိရင်ပြည်သူတွေလက်ထဲကိုရောက်လာမှာမဟုတ်ပါဘူးအဲ့ဒါကြောင့် UN agency တွေအားလုံးဟာလည်းပြည်သူလူထုစီကို direct ရောက်အောင်လုပ်ဖို့လိုမယ်လို့ကျွန်မမြင်ပါတယ်နောက်ပြီးတော့တခုပြောရမယ်ဆိုလို့ရှိရင်မြန်မာပြည်ရဲ့ပြဿနာဟာ US နဲ့တရုတ်ပြည် China ကိုလည်းအခွင့်အရေးအတူတူအလုပ်လုပ်ဖို့အခွင့်အရေးတွေအများကြီးပေးနေပါတယ်မြန်မာပြည်ပြဿနာတွေအခုဖြစ်နေတဲ့ဟာကတရုတ်အတွက်လည်းရှီဂျင်ပင်အတွက်လည်းကောင်းကင်တယ်လို့သမ္မတဘိုင်ဒန်အတွက်လည်းကောင်းကင်နေမှာပဲအဲ့တော့ဒီအခွင့်အရေးကိုယူပြီးတော့သမ္မတဘိုင်ဒန်နဲ့ရှီဂျင်ပင်နဲ့နှစ်ယောက်အတူတူပြဿနာတွေအကြီးအကျယ်ဖြေရှင်းမယ်ဆိုလို့ရှိရင်မြန်မာပြည်အတွက်ပင်မကဘဲနဲ့ US China relation မှာပါပို့ပြီးတော့ကောင်းလာစရာရှိတဲ့အတွက်မြန်မာပြည်ဒီအခက်ခဲတွေကိုသမရရှိချင်းပြီးနဲ့သမရဘိုင်ဒန်နဲ့အတူတူကောင်းချင်းဆိုင်ပြီးတော့ရှင်းရပါလို့မယ်လို့ကျွန်မတို့တိုက်တွန်းချင်ပါတယ်အဲ့မှာလေတရုတ်နိုင်ငံမှာပထမဆုံးဒီကိုဗစ်တွေအကြီးအကျယ်ဖြစ်တဲ့ဒီကိုဗစ်ပထမလိုင်းခံရတဲ့ချိန်တုန်းကဒီမြန်မာနိုင်ငံနဲ့ကပ်ရက်ဆိုတော့လေအိန္ဒိယဆိုတော့ကူးစက်မှုအရှိန်ကြီးမလားပေါ့နော်ဆိုတော့အဲ့ဒီတုန်းကတော်တော်လေးချိန်နေရအဲ့လောက်ကြီးထိမဆိုးခဲ့ဘူးဆိုတော့ဒီတစ်ခေါက်အိန္ဒိယအိန္ဒိယမှာဖြစ်တဲ့ချိန်ကြတော့အခုလိုအရန်ဆိုးသွားတဲ့ချိန်ကြီးအဲ့ကွာချချက်ကလို့ကြောင့်ကွာချသွားရလဲရှင်ဒီတစ်ချိန်ကြတော့လေကျွန်မစိတ်ထင်တော့အာဒီဟာအုတ်ချုံမှုကြောင့်အုတ်ချုံမှုကွာဟာချက်ကအရန်ကိုကွာသွားပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့ပထမလိုင်းနဲ့ဒုတိယလိုင်းတော့ဆိုလို့ရှိရင်အာပြည်သူတွေရွေးချယ်ထားတဲ့အစိုးရကပြည်သူတွေကိုစိတ်ပူပြီးစေနာနဲ့အများကြီးအိမ်မာနေဖို့ကြိုတင်ကာကွယ်ဖို့တစ်ချိန်လုံးသတင်းတွေကနေပြီးတော့ကြီးညာနေတယ်အကုန်လုံးသတိပေးနေတယ်လော့ခ်ဒေါင်းတွေစောကြီးလုပ်တယ်ဆိုတော့ဒီတတိယလိုင်းစနေတဲ့အချိန်မှာကလေးမျိုးတို့အာဖက်မှာစနေတဲ့အချိန်မှာအဲ့အချိန်မှာကျောင်းတွေဖွင့်နေတော့မယ်ယုံတွေဖွင့်နေတော့မယ်အဲ့တော့ကျောင်းတွေယုံတွေဖွင့်ပြီးတော့ဘန်တွေဖွင့်နေတော့မယ်ဆိုတော့ဒီဟာမကူပဲဒီလောက်စကူးနေတဲ့အချိန်မှာတော့ကျောင်းတွေယုံတွေဘန်တွေဖွင့်နေတော့မယ်ဆိုတော့ဒီဟာပို့ပြီးတော့ဆက်မကူပဲတော့မနေဘူးရှင်ဆိုတော့အုတ်ချုပ်မှုညံပြင်းတဲ့အားကြောင့်လည်းဒီတတိယပိုင်းကလူတွေအများကြီးအသက်တွေပိုပြီးတော့ထိခိုက်ကြတာပါမြန်မာနိုင်ငံမှာရှိတဲ့ကုလသမဂ္ဂအဖွဲ့ကတော့သူတို့ဒီလက်ရှိအလို့အဆုံးဖြစ်နေတဲ့အောက်ဆီဂျင်တွေနဲ့အခြားကိရိယာတွေပေါ့နော်ရရှိဖို့တော့သူတို့လှုပ်ဆောင်နေတယ်ပေါ့လေဆိုတော့ဒီကိုဗစ်ဒီ19ကာကွယ်ဆေးထိုးဖို့ကိစ္စမှာလည်းသူတို့တွေအဲကိုဗက်စ်ရဲ့အစီအစဉ်နဲ့ရအောင်ဆောင်ရွက်ဖို့ရှိရဆိုတာသူတို့ကြေညာချက်မှာတော့ရေးထားတာဆိုတော့ကုလသမဂ္ဂအနေနဲ့ကျတော့ဒီလိုမြန်မာနိုင်ငံလို crisis ဖြစ်နေတဲ့အကျက်တဲတွေ့နေတဲ့နိုင်ငံမျိုးစုံမှာသူတို့ကူညီခဲ့တဲ့အတွေ့အကြုံတွေရှိတဲ့ခါကျတော့အခုလက်ရှိမြန်မာနိုင်ငံရင်ဆိုင်နေရတဲ့အချိန်ဒီမှာဘလို့ထိထိအောင်နဲ့သူတို့ကူညီပေးနိုင်မယ့်လမ်းနေရှိမှာရှင်အမှန်ပြောမယ်ဆိုလို့ရှင်တော့ကျွန်မစိတ်ရင်ကုလသမဂ္ဂရယ်မကအောင်အင်ဂျင်နာတဲ့နိုင်ငံတွေကလည်းမြန်မာပြည်မှာဖြစ်နေတဲ့ပြဿနာတွေကိုဘာမှတေချာထိထိရောက်ရောက်မကူညီနိုင်တာ February လတရက်နေ့ရလို့လည်းစာမလို့ဖြစ်ပြောနေရတော့เนาะဘာဖြစ်လို့လဲဆိုတော့ကျွန်မအမြင်တော့ဒီမင်းတပ်မှာရှိတဲ့ IDP တွေလက်ထဲကိုတောင်တကယ်လိုအပ်နေတဲ့တော်ရဲမှာပုံနေရတဲ့ IDP တွေစီရောတောင်ပစ္စည်းတွေရောက်အောင်မပို့နိုင်ဘူးဆိုတော့ကုလသမဂ္ဂကဒီအောက်ဆီဂျင်ကိုလိုအပ်တဲ့လူတွေစီကိုဘယ်လိုရအောင်ပို့မလဲဆိုတော့ကျွန်မမသိဘူးရှင်။အမှန်ပြောမယ်ဆိုလို့ရှိရင်ပေါ့နော်။ဒီအခုလောလောဆယ်လည်းမြန်မာပြည်မှာရှိနေတဲ့အောက်ဆီဂျင်ကိုပြည်သူတွေစုဝယ်တဲ့မြောက်ကလာလိုမျိုးဆိုလို့ရှိရင်စုဝယ်တဲ့ဟာကိုစစ်တပ်ကဝင်ပြီးတော့အပိုင်စီးထားပြီးတော့ပြည်သူတွေဘယ်သူမှပေးပြီးတော့အောက်ဆီဂျင်သွင်းတာမဟုတ်သွင်းမပေးမသွင်းတာတော့ဘာလို့ဖြစ်နေတော့ဒီလိုအနိုင်ကျင့်ခြင်းအားဖြင့်ကတော့ကျွန်မစိတ်ထင်အောက်ဆီဂျင်နိုကာကွယ်ဆေးရိုးစစ်တပ်ကိုပေးလေလူတွေစီရောက်မှာမဟုတ်အဲ့တော့အဓိကအကြဆုံးကတော့လူတွေစီကိုတန်းရောက်မဲ့ရန်ကုန်ကတည်းကသွားတာမဟုတ်ဖဲနဲ့ပေါ့နော်တကယ်သာကုလသမဂ္ဂကတကယ်ကူညီခြင်းနဲ့ဆိုလို့ရှိရင်တိုင်းရင်းသားတွေရဲ့ ethnic health organizations တွေ ethnic armed organization တွေ
control လုပ်တဲ့နေရာတွေမှာရှိတဲ့ IDP တွေအတွက်ကိုလည်းစပြီးစဉ်းစားဖို့နေဆက်တွေမှာရှိတဲ့လူတွေ displaced people တွေကိုစပြီးစဉ်းစားဖို့လည်းလိုမယ်လို့ထင်တယ်။အဲဒီနေဆက်မှာရှိတဲ့လူတွေကိုပါကာကွယ်ဆေးထိုးနိုင်ဖို့ကို ethnic health organization တွေလက်ထဲကို vaccine ထိုးနိုင်ဖို့တကယ်ပြေချာချာစဉ်းစားပြီးတော့လုပ်ဖို့အရန်ရေးကြည့်ပါတယ်။ဒါမှပါအာနေဆက်တင်ရနေပြီးတော့တခြားနိုင်ငံတွေကိုလည်းဆက်ပြီးတော့မပြန့်ကူးမှာပါစစ်ကောင်စီဘက်ကပဲသွားမယ်လို့မစင်စားပဲနဲ့နေရာတိုင်းကနေပြီးတော့ဝင်ပြီးတော့လိုအပ်တဲ့နေရာတွေမှာကူညီပေးဖို့လိုနေတယ်လို့ကျွန်တော်တို့မြင်ပါတယ်ဒါကတော့ကုလသမဂ္ဂရဲ့ကိုဗစ်အကူအညီမြန်မာပြည်သူတွေလက်ထဲရောက်ရှိရေးအလားအလာနဲ့ပတ်သက်လို့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေတဲ့မြန်မာအမေရိကန်ပညာရှင်တဦးကိုဆက်သွယ်မေးမြန်းခဲ့တာပါ